ဝေးတော့ကာကားစီးတော့ဘုဒ္ဓဘာသာရောင်းဝတီမြို့မှာဇန်နဝါရီနေ့စနေနေ့ညကလောင်ကစားစက်ရုံတစ်ခုကိုဝင်ရောက်ဖမ်းဆီးခဲ့ပြီးငါးဂိမ်းဆက်ရုံတွေနဲ့အခြားလောင်ကစားမှုတွေကိုဆက်လက်ဖမ်းဆီးနေတာပါလောင်ကစားပိုင်ရှင်တဲ့ဂိမ်းဆက်တွေကိုအဓိကဖမ်းဆီးတာဖြစ်ပြီးတရားဥပဒေအရထိထိရောက်အရေးယူမယ်လို့ရောင်းဝတီခရိုင်ရဲတပ်ဖွဲ့ကပြောပါတယ်လောင်ကစားရုံထောင်နဲ့လောင်ကစားရုံပိုင်ရှင်ရဲ့ဒီလောင်ကစားဆက်တွေရဲ့မရှိရင်ဒါလောင်ကစားပပျောက်တာဒါကြောင့်မလို့ကျွန်တော်တို့ဖမ်းဆီးတဲ့အခါမှာလောင်ကစားဆက်ကိုရောင်းဖမ်းဆီးတယ်လောင်ကစားရုံထောင်နဲ့ပိုင်ရှင်ကိုအားလေးပြအားလေးပြနဲ့ထိရောက်တဲ့ပြည်တယ်ရအောင်ဆိုတော့ဒူတာကြီးဆောင်ရမယ်။လက်ရှိလောင်ကစားဝိုင်းတွေကိုအနေခံတတ်မတော်နဲ့နေချောင်းဆောင်တပ်တွေအပြင်ပြည်သူရခွဲဥက္ကဋ္ဌနဲ့ဆယ်မှုတွေနဲ့အတူပူပေါင်းဖမ်းဆီးနေတယ်လို့လည်းမြောက်ဝတီရဲစခန်းကပြောဆိုပါတယ်။လောင်ကစားနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီကနေပြီးတော့ဌာနဆိုင်ရာအဖွဲ့အစည်းတွေနဲ့နောက်ပြီးမြန်မာရဖာတွေနောက်မြို့ကန်ဒူတူတွေနဲ့ပူပေါင်းပြီးတော့အကောင်းဆုံးဖြစ်အောင်တော့ဆောင်ရွက်သွားမယ်လို့စီမံထားရှိပါတယ်။မြောက်ဝတီမြို့မှာဇန်နဝါရီနေ့စနေနေ့ညကလောင်ကစားရုံတစ်ခုကိုဝင်ရောက်ဖမ်းဆီးခဲ့ပြီးငါးဖမ်းဆက်ကိုလုံကာစီနိုဆက်ကြီး၄စုံတင်စီရမိခဲ့ပြီးတော့လောင်ကစားရုံပိုင်ရှင်ကိုပုံမှန်138 148ပုံမှန်တွေနဲ့ဖမ်းဆီးရမိရေးဆောင်ရွက်နေတယ်လို့မြောက်ဝတီခရိုင်ရဲတပ်ဖွဲ့ကပြောပါတယ်ကျွန်တော်ထွန်းထွန်းသိမ်းပါ